Hello, alamai mengelawan. No, jadi ni maro. Bah, cawan yang lewu, nyawa ibu tuan lesu. Yang jono dah jono segi, bukan? Dah jono segi tu bah lesu lusi. Atau kena dah, bukan? Atau kena dah ni pergi dah lehah, bukan? Ero, hari malu ini bahai bah lesu. Yang jono ngengerawa ni demi dah cede. Di do re mi fa so la di do tu bah, bukan? Nampak mereka do aro siapa do ne? Di atau ni ni mereka tu, bukan? Ero tem itu ada, ero kena dah bah ne, bukan? Hari kena dah, jono di kita mah belu tiga amle surau. Biar biar bidang cede bah le, ero. Di piano tu kita boleh mara dah, walaupun tu lebih pas buat seni lagi dah ni itu aja mungkin, walaupun kita mara anu niu tiro jalan jalan, walaupun di walaupun curi cawan mah di cawan boleh mana tu lebih pas sih, walaupun dah macam jual di ni ya tu lebih pas di abah ada seni, walaupun masih mijas ke itu, si mijas ke dia bawa ni di tu lebih pas itu, jangan apa pun jadi dalam cebalai, kalau di tu lebih pas di ni mungkin jual di ladiu jual tak mau licin dah boleh dua ni, no. ไอ้เล่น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 เล่
ဒီဘာဝနာ၃ခွဲ့မြောက်ပေါ့နော်လက်တန်းနေရေးမယ်ဆိုရင်1 2 3เนาะအဲ့တော့
di latihan teh macam tu ni lebih banyak wan deh ni tahun ni, no, kalau kalau lebih banyak no, do re mi mi tu lagi yau dalam ni agus ini macam tu lagi yau kuat wan no, do re mi fa mi ni apa kali ya, do re mi fa so, no, do re mi fa so, la di da, kalau macam tu je do re mi fa so la di da, macam tu mi fa ni ti do apa kali no. Mi fa na ti do cha na ha ya gung do ba jo yi be do re mi fa so la di la da so yin di ma le do chi ye di ma le do chi ye a di do wa ja lo di low octave bo no low note lo le kho le ya bo no tu ta long le yi me so yin di ku chi ti twa le chano ha wa ri a lo shon go lai me so yin da low octave bo no a tan a nei tan bo no do re mi fa so la di la a di ya low octave bo no a di do ma da so da mid octave go ya wa bi a le lat tan bo no ta chwa le normal ดาโลเลเปียวเลยบ่เนาะตามแม่ไว้เอ้อไอ้โดยอดต่อไปเอ้อดีโดเนี่ยดีโดอ่ะดูๆเว้ยบาไว้กว่าแล้วอันนี้มีไว้กว่าเลยบ่เนาะเอ้อดีโดอ่ะนี่เราจะเสร็จไปแล้วเอาแท้โดมีภาษาดีจีอ่ะเอ้อโดโดพี่เราเรียตะบั่วจ่อมาชื่อยังมะล่ะเอ้อตะบั่วจ่อมาชื่อตะบั่วคุณน่ะดีโดเรมีมีโอเซนตัวโหลเว้ยเราลัญญูอ่ะนี่ไปแล้วตะบั่วจ่อเซนเนี่ยตัวเอากว่าลัญญูกว่ากูเซนมาแม้โดเรเนาะโดเร ตะกั่วจ่อเว้ยโดบี้เรียตะกั่วจ่อมาชื่อด้วยโดเรเนาะแล้วตั้นนี่มาซื้อเองตะกั่วตะกั่วตะกั่วลีกั่วเหมียวบ่เนาะละตั้นเอาเทยมาซื้อแล้วลีกั่วเหมียวเอาฝากกูซื้อมาบ่เนาะละญูกั่วบ่เนาะละญูกั่วก็ซื้อดาโดบี้ตะกั่วจ่อเว้ยรีบ่เนาะโดเรเรบี้เมียได้ตะกั่วจ่อมาชื่อโดเรมีมีเนี่ยฝากกันเนี่ยขึ้นเลยเดี๋ยวมาฝาอ้าวโดเรมีฝาเนาะโดเรมีฝาเนาะมีฝานี่ก็สู่สู่จ้าเราฝาเนี่ยสู่ว่าแหละตะกั่วจ่อมาไปช
ဒါဆိုတဲ့မဟုတ်တွေ့ရနော်ဒိုရီမီဖာဆိုအဲ့ဒါဒါဒိုရီမီဖာဆိုအဲ့အဲ့ဒီအတန်ပြရပါဘောနော်အဲ့တော့ဒိုရီမီဖာဆိုဒီမှာကျတော့ဘာလို့ကျွန်တော်တို့ဒီလက်ညှိုးမှာမထောက်တာလဲဘောနော်အဲ့တော့လက်ညှိုးကဆင်းရမှာခိုင်းဘောမှာပြခဲ့တော့အတိုင်းပဲဆိုရင်ဒါဒီနှစ်ကျိုးကိုလက်ညှိုးကဖြေးရမှာဘောနော် ဒါပေမဲ့ဒီမှာကျတော့ဘယ်လိုဖြစ်လဲဆိုရင်ကျွန်တော်ဒီ၃ညနဲ့နှစ်ကျိုးကအတန်တဝက်ကွာရတဲ့အတွက်ကျွန်တော်ဒီဘက်ကိုတဝက်တိုးပြရပါတော့နော်လက်ညှိုးဖြေးရမယ်အကွက်နေမှာဒီဘက်ကိုဖြေးပြရပါတော့နော်အဲ့တော့လက်ကလေးနဲ့ပဲလက်ကလေးရဲ့အကွက်ဖြစ်တဲ့အတွက်လက်ကလေးမနေနေတော့မယ်အဲ့တော့ကျွန်တော်ဒီနံပါတ်၄ကျော်နေပြန်သွားအောင်ဒိုး sorry ဒီတို့ဆိုလို့ရှိရင်ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်လာနဲ့တီကြတယ်တခွက်ကြုံမှာရှိရမလားလာတီဆိုတော့အောက်ကျိုးတခွက်ကြုံဖြစ်တယ်အောက်ကျိုးတန်းစင်လို့ရတယ်ဒါတော့အပေါ်ကတိုင်ပဲကျွန်တော်တို့ဆင်းလို့ရတယ်ဘောနော်လက်ညှိုးနဲ့ပြီးတိုင်အောင်ပဲဒီသတိထားမှာဒီ၃ကျိုးကနေ၂ကျိုးဆင်းတဲ့အခါမှာကျွန်တော်တို့ကရှေ့ဟာဒီကိုတီးခဲ့သလိုမျိုးတမန်ရကြတိုင်းဒီဆင်းလို့မရတော့ဘောနော်အဲ
ဒီမှာဒိုကနေပြန်စမယ်ဒီလက်တန်းပိုဆိုရှင်နဲ့เนาะဒိုရေမီဖာဆိုလာတီဒေါဒေါလီလာဆိုပါမီမီဒိုဒိုဒီလာဆိုပါမီမီဒိုတော့ဒါအနိုင်နဲ့ပြန်သွားတယ်ဒီအောက်ကအမြင်တယ်ပေါ့เนาะအဲ့တော့ဘောကေ exercise တွေသင်ခြင်းတဲ့ခါမှာလည်းဒီ do re mi fa နဲ့ပဲကြည့်ရတယ်ပေါ့နော်ဒါတွေကိုသင်ချာမှတ်မှတ်ကန်နိုင်မှတ်မှတ်ကန်ကန်လေး online ပြီဆိုရင်ဒါ note တွေကိုမှတ်မှတ်ကန်သိဆိုနိုင်ပဲပေါ့နော် note တွေမှတ်ကန်မှာကျွန်တော်သင်ရတယ်အာနားထောင်နေသူသင်ပြောပေါ့နော် note တွေလွှဲနေလဲသင်ရကီးရကြောင်းသွားလိုက်နော်တဲသွားလိုက်လဲဆိုတာအဆင်မပြေပေါ့နော်အဲ့တော့နောက်ပိုင်းဘောကေ exercise တွေသင်ခြင်းတဲ့ခါမှာဒီ do re mi fa တွေကိုသိထားဖို့လိုပါတယ်အဲ့တော့ကျွန်တော်အစားဆုံးတစ်ခေါက်ပြန်ကြည့်ပြပါမယ် do re mi fa so la re la ပြန်ဒီမှာဒီလိုလည်းပြန်စမယ်ဒီရောက်ကိုလေ့ကျင့်တာလိုပါဒါဆို C major scale ပေါ့เนาะအဲ့တော့ဒါရေးနားလည်ပြီဆိုရင်ဥမာ G မှာကျွန်တော်တီးကြည့်အောင်အဲ့တော့ E F G အဲ့ G ကိုကျွန်တော်ဒိုနှုတ်အနေနဲ့ left hand နဲ့ယူလိုက်မယ်ဒီ left hand position ပေါ့เนาะ do do re mi do si do ri do do ri do si do ri re do do re mi ba so do ri do do ri do si do mi re do ဟုတ်တာဆိုရင်အပ
ဒီကုတီးသွားတာဆိုရင်6ကျိုးရေ4ကျိုးရေပေါ့เนาะဒိုတွေကိုစပြီးတီးရအဲ့တော့
เอาไปมาเอาแทบลูดีเอาเลยส่วนเอาไปเสร็จเดี๋ยวไปเอาไปส่งไหมเออกูรอเสียเอาเดี๋ยวไปยืนจีมาเออเดี๋ยวไอ้เจ้าเนี่ยเข้ามาจังหวะดูส่วนวันวันดูทรีโฟนเนี่ยไปตัวเราเนาะนกกาวันดูทรีโฟนเนี่ยไปจังหวะยี่เอ๋วเนาะเออวันดูทรีโฟนนกเดียวจังหวะที่พัดเนี่ยเข้ามาทรีส่วนจังหวะด้านเดียวมันทำตัวมีบ่เนาะไฟส่วนทำตัวด้านเดียวมันจังหวะโซ่เนาะเออเราเดี๋ยวเดี๋ยวมีบ่าโซ่ที่นกกูจีเดียวเนี่ยจังหวะที่ถาวรเนาะเออเด
ုံလေးကျင်တာပါပြီးရင်ကျွန်တော်တို့ဒီမှာလက်ကလေးထောက်ရတာဒူအဲဒီမှာလည်းဒူဆိုတာတန်းသိရမယ်ပြီးဒီမှာမီဆိုတာသိရမယ်ပြီးဒီမှာဆိုဆိုတာသိရမယ်အဲ့တော့ကိုထောက်လိုက်တဲ့နေရာဒိုရီမီဘာဆိုဆိုရဲ့နှုတ်တွေကျွန်တော်သိထားဖို့လိုတယ်ဒါမှကျွန်တော်တို့ကနှုတ်ကိုကြည့်တဲ့အခါမှာပြန်ရှာနေတာမလို့တော့ဘယ်တော့မှဒီ C major scale မှာဆိုရင်ဘယ်တော့မှဒူလေဘယ်တော့မှဆိုလေလိုက်ပြီးတော့တခါအစားနေပြန်တီးပြီးရှာလိုက်ဆိုရင်ကြာတာပေါ့နော်အဲ့တော့တခါလေးတီးနေရဘယ်မှာဒူဘယ်မှာရေဘယ်မှာမီဘယ်မှာဆိုနော်အဲ့ဒီဟာတွေကိုသိကြမှတ်ပေါ့နော်အဲ့တော့ပေါင်းစားခြင်းတဲ့ခါမှာအញ្ញိုင်းညံ့ညံ့ကျင်းနေမှာမလို့အဲ့တော့ဖြည်းဖြည်းလေးနဲ့ပန်းပန်းလေးပဲကိုနိုင်တဲ့ speed လေးနဲ့ပဲကျင်းပါနောက်ပိုင်းသူကလူမြန်တာမမြန်လဲဆိုတော့လက်ကတားမြောက်ဘူးနော်သူကနောက်ပိုင်းမြန်သွားလိမ့်မယ်နော်ကျင်းရင်လည်းမြန်သွားလိမ့်မယ်ကိုကဆလာလေးရအဲ့လိုကျင်းနေမှာဆိုရင်တစ်ခါကြတဲ့မှန်းသွားလိုက်တစ်ခါကြတဲ့မှားသွားလိုက်နဲ့အတန်တရားလဲနေတယ်လို့မယ်ဘယ်တော့မှမမှန်တော့ဘူးနော်အဲ့တော့ကိုနိုင်တဲ့ rain နဲ့မှပဲကျွန်တော်တို့ကဖြည်းဖြည်းချင်းဒီကျင်းမယ်နော်အဲ့တော့ဒီဟာလေးကိုလေ့ကျင့်ထားပြကြပါအဲ့တော့နောက်ရဲမှာဆိုလို့ရှိရင်ဒီဘောဂန်နဲ့ပတ်သက်တဲ့ဟာလေးပေါ့နော်ဒီဒိုမီဘာနဲ့ဘောဂန်နဲ့တွဲဘယ်လိုလေ့ကျင့်လဲဆိုတာကိုကျွန်တော်ဆက်ပြီးတော့မျှဝေပြီးသားဖြစ်ပါတယ်အဲ့တော့ဒါကိုလည်းလေ့ကျင့်ထားပြကြပါနော်အဲ့တော့အားလုံးပဲဒီနေ့တော့ဒီလောက်ပါပဲနော်အားလုံးပဲတက်တာပါနော်